ဒီနေ့စဖန်းကြမှာနေရာ3ခုသွားမှာဖြစ်တယ်။ဆဲအပူပေးရတာပေါ့နော်။အဲ့ဒီမှာတဲမှာလှည့်ပြီးတော့ပြောရအောင်။အရန်လှတဲ့ view ပါ把它捞我们的鸡来帮我们。အားလုံးပဲမင်္ဂလာပါကျွန်တော်တို့ဘာမစ်စတီယာ channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်အခုကျွန်တော်ရောက်နေတဲ့နေရာကတော့ဆာဖန်ဂျာဆိုတဲ့မြို့ပါဒီနေရာကတော့အန်ကာရာနဲ့အစ္စတန်ဘူဂျာတဲ့မှာရှိတဲ့သဘာဝအလှရှုခင်းနေနေပေါ့နော်အပန်းဖြေလို့ရတဲ့နေရာတစ်ခုဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ဆာဖန်ဂျာမှာနေရာ3ခုသွားမှာဖြစ်တယ်ဒါကတော့အခုကျွန်တော်တို့ပထမအုံဆုံးရောက်နေတဲ့နေရာအော်မန်ယာလို့ခေါ်ပါတယ်ဒါကတော့ပန်းညံအကြီးပေါ့နော်ကျွန်တော်တို့ကဒီခရီးစဉ်ကိုတိုးနေလာတာဖြစ်တဲ့အပေါ်မှာဆိုတော့သူတို့နဲ့အတူတူကျွန်တော်လိုက်ပါပြီးတော့ဒီနေရာမှာဘာတွေရှိတယ်ဘာတွေစိတ်ဝင်စားစရာတွေအပြပြမယ်ဆိုတော့တူတူလိုက်ကြည့်နေနဲ့ဆက်လက်ပြီးတော့ဗီဒီယိုရိုက်ကိုတက်ဆက်ပြီးတော့မှဖြစ်ပါတယ်တကယ်တမ်းပြောရမယ်ဆိုရင်ဒီနေရာမြန်မာနိုင်ငံမှာဆိုရင်လှော်ကားဥယျာဉ်လိုမျိုးနေရာပေါ့နော်တကယ် green area တည်တံ့ပေါ့နော်အားလည်းရမှာမိသားစုတွေလာပြီးတော့တည်တံ့အပန်းဖြေကြတဲ့နေရာကောင်းတစ်ခုပါ normal ဆိုရင်တော့ကျွန်တော်ကိုယ့်အကူစီစဉ်ဖို့တော့ခက်ခဲပါတယ်ဒီကအန်ကာရာနေပြီးတော့ဒီမြို့လာတာကားစီးရတာ၄နိုင်လောက်ကြာပါတယ်ဆိုတော့အသွား၄နိုင်အပြန်၄နိုင်လောက်ရှိတယ်ဈေးနှုန်းအဖြစ်ပြောမယ်ဆိုရင်တော့ကျွန်တော်တို့တစ်ယောက်ကို350လေးရာကြာတင်ပါတယ်ဒါတနေ့ကုန်စားပေါ့နော်အသွားအပြန်ကားကားပါတယ်ကျွန်တော်တို့ကားပေါ်မှာ breakfast တွေးပါတယ်မြန်မာငွေနဲ့ဆိုရင်တော့4000ကျွဲပတ်ဝန်းကျင်တော့ရှိပါတယ်ဒီနေရာတကယ်တော့အပင်နေကြားထဲမှာတက်သားအိမ်ပူလေးတွေနဲ့ချစ်စရာကောင်းအောင်လုပ်ပေးတာပါကျွန်တော်အမြင်မှာတော့ဒါအရင်စိတ်ဝင်စားစရာကောင်းလောက်တဲ့နေရာတခုတော့မဟုတ်ပါဘူးတော့ပြင်မဲ့လည်းပဲတော်တော်လေးကိုလူတွေတန်းစီပြီးတော့တပုံတိုးကြိတ်ပြီးရိုက်နေတာတော့တွေ့ရပါတယ်။တခြားနေရာတွေထပ်သွားကြည့်လိုက်ပါဦးမယ်။တပုံရိုက်တဲ့လူတွေနဲ့ traffic မိနေပါတယ်။ဒီဦးရင်ထဲမှာဆိုရင်အားကစားလုပ်လို့ရတဲ့ဟာတွေကတော့ဘောလုံးကွင်းတွေရှိတယ်။ volleyball ကွင်းတွေရှိတယ်။နောက်ပြီးတော့ picnic area တွေလည်းထပ်ထားပေးတယ်။ hobby house တွေရှိတယ်။နောက်ပြီးတော့ကျွန်တော်တို့ masjid လည်းထပ်ထားပေးပါတယ်။ထက်ကြည့်တာပေါ့ရေထက်တာတော့အများကြီးပါပဲအထဲမှာတော့ဘလူးရှိမှမသိဘူးတော့ဈာနဲ့ဒါလေးဝါဆာရတာဒီလားဝါဆာရတာလားဝါဆာအဆမ်းကောင်းမမှုရတယ်အန်ပြောက်စီမခေါ့မခေါ့မအန်ခရီးစဉ်ဇက်တိုက်ဖြစ်နေတော့ကျွန်တော်နည်းနည်းလေးတော့ပင်ပန်းနေပါတယ်ဆိုတော့စေတောက်စေချောင်းသူစီကနေပြီးတော့ခေါင်းကိုက်ပြောက်စီငုံစည်းပြားတစ်ခုစားထားတာပါလေအခုတော့ကျွန်တော်တို့ရှောက်လာရင်ねဒီမှာစာကလစ်ဂျူးဆိုတဲ့နေရာကိုရောက်ပါတယ်ဒီကတော့ hidden lake လို့ပြောပါတယ်ဘလူးမြား hidden lake လဲဆိုတာကျွန်ဝင်ကြည့်လိုက်ပါဦးမယ်လူတွေကတော့အများကြီးပါပဲဘာလို့စိတ်ဝင်စားပြီးကြည့်နေလဲမသိပါဘူးကျွန်တော်ဒီမှာစိတ်ဝင်စားစွာနဲ့ like ကြည့်ရဘာများရှိမလဲဆိုဖားတကောင်လည်းတွေ့ပါတယ် hidden goal ကနေခွာလာပြီးတဲ့နောက်မှာဒီဘက်မှာအခု yeshil goal ဆိုတဲ့နေရာပါဒါကတော့ green lake လို့ပြောပါတယ်ထပ်ကြည့်လိုက်ပါဦးမယ်ဒါလဲလူတွေကဟိုဘက်မှာဒီဘက်မှာစီကားနေတယ်ဆိုတော့ဘာထက်လွယ်အောင်မသိကြည့်လိုက်ပါဦးမယ်ဒါတော့ရရှိကြိုးပါစိမ့်နေတဲ့ရေကန်ပါရေစိမ့်နေတာမဟုတ်ပါဘူးရေနှိစိမ့်နေတာပါမြင်တွေ့ရတဲ့အတိုင်းပါကုတ္တနာခဒိုင်ကုရုအဲဒီရှိကြိုးဒီရှိကြိုးတွေစပ်တာဘူးဒါတော့ဖိုတိုဂရာဖာတစ်ဖြက်လဲပေါ့တွားလိုက်ပါဦးမထပ်ပြီဆိုတော့ကျွန်တော်ဒီလိုနေရာလေးလာမယ်ဆိုရင်တိုးနဲ့လာတာပို့ပြီးတော့တင့်တော်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီမြို့တွေက transportation ခက်ခဲပါတယ်တချို့ချို့နေရာတွေက public transportation မပေါက်တဲ့နေရာတွေရှိပါတယ်အဲ့ဒီဘက်မှာဒါမျိုးအကွက်ပြောက်ပေါ့နော်ဒီလိုနေရာမျိုးလေးတွေလာမယ်ဆိုရင်တိုးနဲ့လာတာပို့ပြီးတော့တင့်တော်ရလို့ကျွန်တော်အနေနဲ့အကြံပေးပါတယ်ဆိုတော့ကျွန်တော်တို့မဝင်လာခင်တော့တော့ပေါ့နော်ကျွန်တော်တို့တိုးကိုက်ကတော့ပြောပါတယ်ဒီဆန်းမှာတရိတ်ဆန်တွေပါလေလည်းရှိရပေါ့တိုးတော်လည်းပဲကျွန်တော်တို့ live pack ကြည့်ရတဲ့တော့ဘာမှတော့ထူးထူးတော့မရှိပါဘူးကျွန်တော်တင်းတင်းဖန်ဖန်ပြောရမယ်ဆိုရင်တော့ဒါကတော့ Turkey နိုင်ငံမှာရှိတဲ့ Turkey တွေပါဆိုတော့ကျွန်တော်ပထမအုံဆုံးကြောက်တဲ့နေရာဖြစ်တဲ့အော်မန်ယာကတော့ဘယ်တော့ပါပဲဘာမှတော့ဖြည့်ဖြည့်မရှိပါဘူးနောက်တနေရာမှာပြန်တွေ့ပါမယ်ဟုတ်ကဲ့ပါကျွန်တော်တို့အခုရောက်နေတာကတော့ဒါဒုတိယမြောက်နေရာပေါ့နော်ဒီနေရာကိုတော့မာရှူကီယေလို့ခေါ်ပါတယ်အဲမာရှူကီယေဆိုတဲ့အိဗေကမာရှူဆိုတာကတော့ဒီအော်စမန်လီ language မှာပေါ့နော်အော်တိုမန် language မှာပေါ့အဲသူတို့ကအချစ်ကိုပြောတာပါဆိုတော့ဒီဟာအချစ်ရွာလေးပေါ့ဗျာအချစ်ရွာလေးပေါ့ပြီးတော့နောက်တစ်ခုကဒီနေရာမှာဘာရှိလဲဆိုတော့ i gate ဆိုတဲ့မြစ်ကဒီကနေပြီးတော့ဖြတ်စည်းပါတယ်အဲ့ဒီပုံမှာဒီမှာ
ala balik tu baru ngari teror ni macam ni baru. Di mana cina minyak ada lah, mana tercari tu activity sih dia sih baru. Di mana asalnya zip line sih dia, nampi yo. Di mana ATV sih dia, ATV ada dah ni awal sih bo. Di mana biar aci ada UTV ba, UTV ada ni awal sih bo. Di activity sih dia di mana lalu ya baru. Nampi yo di mana cina lasam sih gua dia sedan ni dia sih baru. Cina tu baru terima apa bi, so cina ni di sedan ni tu kacang ni. Parisim ni sebab sabi yo cuci dia bo. Taro, tema pelarai kopi ba, jangan dikuatku. Tema pupi dia, mana ini mana tema lembu pelarai ba. Osmanlı kafe. Osmanlı kafe. Ocağın içine şu kadar bir şey su koyuyorsunuz. Hı-hı. Üstüne de bir kişi için bir kap kahve. Tamam. Bu kadar. Bu kadar mı? Bir kişi için bir tane bardak. Tamam. Su, bir tane kahve atıyorsunuz. Anladım. Kap var içinde zaten, o kapla atıyorsunuz. Hı, tamam. Bu kadar. Evet. Çok basit yani. Bu kum sadece bu süs olsun diye. Hı hı. Do you want to try? Osmanlı kafeyi yapıyor bari. Ya da tadoliyo kah var. Aku jenama nama Myanmar aro. Da Osmanlı kega sitede oriye usamu no. Kuba bima aro. Da Osmanlı kega bayine ye usamu ponamiu. Piada taraba. Di ponamiu aro jenama di Dirilish Ertuğrul Kurulush Osmanu bano. Asasi ya series de uciya luri so ti balik me. Ti usamu. Jenama aku yakin ye. Dudia miao niama. Tega nama cira aro di Jam Terrace ni niama. Aro mana leh utar terrace ku piora ba. So jenama di bau tabu tugu. Cao nasun no. Tiap gu sengaja piya barai, caw nam hodie lu nasi sengaja bo no. Memang ini piya mesuhin, caw nasi nasi thong, caw nam hodie lu sini tung thong bo no. So di bawah yang view apa lu sini sura, tak jira bo. Tato mien awa di bawah ni jen no. Tiada orang jangan ramai mahu ini nak tangguh ibu tera, terlalu tera ni lu beli ya barai. Ajaran lari view ba, tiapan itu jadi. Jomah tahun nak kuih jari mah, guna cina beli cawang dia ni sini apa, terlalu dance ya barai. Di mana bondo bondo ya buat apa? Di ni ada view ba, terlalu la barai. Tapi bondo ba, jadi lu yang kau ni, so. Pertama ni ada sahaja di ni ada bobi ramai dulu pelu ya barai. Agu cina le ni le na naipin le bisu jangan lunch time ya babi. Jangan ni le dah salai bau me. Nau tu ni aja mampir dulu jaga bo. Okay wa, jangan di ni tu ne sepanjang mew lagi lah. Dah tadi am yau ne nau sum ni apa. Agu yau ni ni aro sepanjang kilo kobar. Pemamu ni alam pihpiah bo tu jangan di ye gang kolar apa. Ye gang suwi me lebe teroli cib barai. Jangan ni tu gaya ro pio barai. Di ma Lepi design ni, kopi design ni, niaya sih ya, no. So, di mana kopi tau, lepi tau ini, ni ni gengo, naiu jenah dua le, naiu lo ya le, thamam ho ini, teknya tu lo kore, di, jangan lo bau tu ya, no, bau tu ni le, lo cina lo, lo lo ya bare, jangan lo bau tu ram lo do bau tu do le, di mana pasah tau lu sih le, baru sign ni lu sih le, so jangan lo di sepanjang kiu mah, lagi yo, sudah. Jadi lek di sana pagi biasa babi. Teroli itu dah ia sih barai. Di nama teroli itu ilah ijen ya, no. Jadi orang ni lagi re tu gaya pio barai. Di ni aku eski Istanbul, no. Terus ada old Istanbul umio. Terus tambah deh bo. Di ni ama Istanbul umio. Tuh, dia jadi orang tu pio je naga penari sih ye, town sih ye. Istanbul ada luar yang cuta bu, no. Dua dolar ber. Tuh ni dua di mio liat lah barai. So jadi orang sabang juga kiri je, no. Di kongsi ni ni pio mesuain. Jadi orang di ni tahun ni ada tua gaya tu gaya ni. Di ni tua gaya tahun ni ada rumah. Pertama ni ada teraju mahu. Channel ni ada cumi pio ni, no. Kau barai. Tuh ni melebar, no. Dah jadi orang personal ni mio pio apa. Jadi orang kiri tua ni jauh pun jangan orang lalu lalu lebar, no. Kau bawa season biro tua sih dah mian. Dah mio tahun ni ada jadi orang tadi tua ni tua hamishiu biro. Tadi le malu lebar bulu khanzar lebar, no.
ဒီလိုမျိုးတွေကြတော့ကျွန်တော်ပထမ mention လုပ်ခဲ့တဲ့လိုမျိုးတွားလာနည်းနည်းခက်ခဲတာတွေပဲရှိတယ် transportation မှာခက်ခဲရှိတဲ့ပုံမှာကျွန်တော်တို့တိုးနဲ့စီစဉ်ပြီးတော့လာဖြစ်သွားတယ်အဲဒီပုံမှာနေရာဆုံအောင်တော့ကျွန်တော်ရောက်ဖြစ်တယ်ပေါ့နော်ဈေးစကားအဖြစ်ပိုတက်တာတယ်ဒါတွေကတော့အတကြံအနေနဲ့ရှိပါတယ် overall ခြုံပြီးပြောရရင်တော့ဒီစပန်းကြားဆိုတဲ့မျိုးကသူ့အနေနဲ့သူတော့အလှအပတွေရှိတယ်သို့တော်လည်းပဲတကူတကလာပြီးကြည့်ရတော့တဲ့အထီတော့မဟုတ်ပါဘူးပေါ့နော်ဒါကတော့ဒါကျွန်တော်အမြင်ကိုပြောတာပါဆိုတော့ဒီမျိုးထက်ဆိုင်တော့တခြားဒီထက်လှပြီးဒီထက်မိုက်တဲ့နေရာတွေအများကြီးရှိပါသေးတယ်ဒါကတော့ကျွန်တော်တို့က experience တစ်ခုအနေနဲ့လာပြီးလဲပတ်တာပါဆိုတော့ကျွန်တော်တို့ရဲ့ဒီနေ့ video လေးကတော့ဒီလောက်ပါပဲကျွန်တော်တို့ရဲ့ video တွေကိုအပီချူချူပေးတဲ့လူအားလုံးအတော့ကိုမှတ်ပါတို့ပါလို့ပါတို့ပါလို့ပါကျွန်တော်တို့ရဲ့ video တွေကိုအပီချူချူတဲ့လူအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ရိုက်ကူးတက်ဆက်ပေးခဲ့တဲ့အကြောင်းအရာတွေပြောပြခဲ့တဲ့အကြောင်းအရာတွေအားလုံးလည်းနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ရဲ့ video တွေကိုကြိုက်နှစ်သက်တယ်ဆိုရင်ကျွန်တော်တို့ရဲ့ Bamis Tea Channel ကို like and subscribe လုပ်ပေးဖို့အတွက်လည်းပြောလိုပါတယ်ဒါနဲ့စကားမဆက်အခုကျွန်တော်အနောက်မှာရှိတဲ့ဒီအပင်ကတော့1500လောက်တတန်းရှိပြီလို့ပြောပါတယ်ဒီအပင်ကတတန်းတော်တော်လေးကျနေပါပြီဒီစပန်ဂျာဂိုးမှာဒီအပင်ကလည်းအထင်ကြီးအပင်တစ်ခုပါဒါတော့ကျွန်တော်အကြုံလို့ပြောပြတာပါโอเคအားလုံးကနောက်ဗီဒီယိုမှာပြန်တွေ့ကြအောင်